때는 미소로 한국 시 한국 시 한국시가 그 무도하게로 쇼를 하대 그 마디야 하대 그러 이마다 초 브리제드로 마야래다 교레 보는 거 시마나 누미냐 아니 우리 많이 럭해 비로다 이제 럭아우라 나이네 빠이 비로 쳐다봐 봐 그러 ก็ไอ้ออนไลน์เนี่ยไปมีถั่วตาไม่เข้าบ่กูเฉิงตันลงเลยโหมีตาสุถั่วตาหลุดตินหลุดไถ่ได้เคสตะคูโหหลุดตาว่ะโหอนัยเนี่ยป้ายน่ะแล้วไม่เข้าบ่สรอกโหควีนควีนคาชีดะหลอกบ่เนาะโหควีนโหควีนล้านยาดะหลอกหลุดได้ตะบอว่ะเว้ยอะมากูน่ะนักคู่ชีดาโหน่ะไอ้โหไนเนี่ยป้ายถั่วตาไม่รู้ว่าเลยเสียเปียบิ๊กแล้วถั่วตาเสียเปียบิ๊กแล้วไม่เข้าบ่เสียเปียบิ๊กแล้วไม่ถั่วบ่ ဟိုပါပဲအဓိကကိုမိသားစုပေါ့နော်နောက်ကိုသမီးပညာရေးပေါ့နော်အဲ့ဒီအတွက်ဒါဥတည်ပြီးတော့ကိုထွက်သွားကြတာပါကလေးပညာရေးအတွက်ပါပဲအဓိကအရာပါပဲအဲ့ဒီအချိန်မှာကိုဘယ်လောက်ဒီဟိုလက်စင်းသားအကျဲအဲ့လိုအမ်အကိုကတော့ဟိုလုတ်ပြီဆိုရင်တော့မေ့ပလိုက်တာပဲလုတ်ပလိုက်တာပဲဟိုသူတွေ့ခဏတပိုးဘယ်လိုခေါ်မလဲဟိုတိတ်တွေ့ဝေးတာတွေပါမရှိဘူးလုတ်မယ်ဟေးဆိုလို့ရှိရင်နောက်ပြန်မကြည့်တော
ချစ်တာမျက်နှိုးတာတော့ဖြောက်မရဘူးလေဟိုဒါကတသက်လုံးဖြောက်ရမှာမဟုတ်ဘူးဟိုတခုပဲရှိတာပေါ့ကိုဟိုအတိုင်းဝိုင်းပေါ့နော်ဒီအတိုင်းမြုံထဲကနေထွက်သွားတဲ့တခုပဲရှိမှာပေါ့နော်ဟိုအဲ့ဒါကြောင့်မလို့လေကိုကဟိုပါပေါ့နော်အားလက်တဲ့အချိန်လေးတွေရတဲ့အချိန်လေးတွေတချင်းရေးရေးပြီးဒီမှာပြန်ပြန်လာပြီလာသွင်းပြစ်တာအဲ့ဒါပါပဲပိုးကဖြောက်လို့များအေးပိုးကဖြောက်မရဘူးပေါ့နော်အဲ့တော့အခုဟိုမှာရောက်နေတဲ့နှစ်ကာလတွေပြင်ပါတယ်ဟိုမှာလုပ်ခဲ့တဲ့ခြင်းနေနဲ့မရှိဘူးပေါ့မရှိဘူးမရှိဘူးဒီမှာပဲလာလာလုပ်တယ်ဟုတ်တယ်အဲ့တော့အခုဟိုမှာအခုဘယ်လောက်လောက်ရှိပါသေးလဲအခု17နှစ်ရှိသွားပြီပေါ့17နှစ်အတွင်းမှာကိုယ်တို့ခြင်းအသစ်တွေဘယ်လိုလောက်ခံနိုင်ခဲ့သေးလဲ17နှစ်အတွင်းမှာအခုတို့ဟိုဟိုမြန်မာပြည်ငင်းညံ့ပါစီတပုတ်ဟိုတော့ထွက်တဲ့တပုတ်ရယ်နောက်အိမ်ကိုပြန်ခဲ့တပုတ်ရယ်အခုနေတော့မို့ရယ်ဒါပဲအဲ့ဒါပြင်ငါဟိုအကိုဖြိုးကြီးကိုပေးတဲ့တခြင်းတစ်ပုတ်ရှိမယ်ဒါပဲအဲ့ပြင်ဘာမှမရေးပြစ်ဘူးအကိုကဟိုမှာအလုတ်လောက်ရတော့ဟိုဘယ်လိုခေါ်မလဲဟိုတဘောကဟိုကအလုတ်ကဟိုအားလက်တဲ့အချိန်လေးတွေမှာပဲအကိုကဒီ music ဟိုတခြင်းလေးပါလေးပြန်ရေးပြစ်တာပေါ့နော်ဆိုတော့ဒါပေမဲ့အားတဲ့အချိန်တိုင်းတော့မရေးပြစ်ပါဘူးဟိုမှာအလုတ်တစ်ဖက်နဲ့ဆိုတော့လေမိသားစုကိစ္စတွေပါရှိတော့အဲအချိန်သိမ့်မရတော့ဘူးပေါ့အရင်တော့အဲ့ဒါကြောင့်မလို့ပါအဲ့ဒီအခါကျတော့ကိုယ့်ရဲ့ခုနကဒီ good talent ကိုဒီရေဆွေးတွေကိုအများတန်းဟိုလို့ဒီမျိုးပဲဘယ်လိုမျိုးပြန်လေ့ကျင့်နေတာလို့ရှိတယ်အဲ့လိုတော့မလေ့ကျင့်ဖြစ်ပါဘူးဟိုဟိုဘယ်လိုခေါ်မလဲကိုဟိုတခြင်းလေးတွေအားရင်နားထောင်နေပေါ့နော်တခြင်းလေးတွေနားထောင်နေအဲနောက်ပြီးတော့ documentary ဒီ music နဲ့ပတ်သက်တဲ့ documentary လေးတွေကြည့်တယ်အဲနောက် concert တွေပါတွေလာရင်တွားကြည့်တယ်ပေါ့အဲ့လောက်ပါပဲဟိုတီးတန့်ကြီးတော့ study လုပ်တာတို့ဟွာတို့တခုမှမလုပ်ဖြစ်ပါဘူးဒီတိုင်းပဲအကိုအခုနောက်ပိုင်းကြိုက်တဲ့ music ကဒီလို acousticဟိုပါတော့ instrument နေနဲ့တီးတဲ့ music မျိုးကိုကြိုက်တယ်ဟို indie folk လိုမျိုးပုံစံမျိုးပေါ့နော်ဆိုတော့ဟိုတကယ် real instrument နေတီးတာကြိုက်တယ်ဆိုတော့ဒီလို acoustic ပေါ့ဟို banjo တို့ mandolin တို့ hollow guitar တို့အဲအဲ့လိုမျိုးပေါ့နော်အဲ့ဒီဘက်ပိုင်းကြိုက်တယ်အဲ့ဒီဘက်ကိုပို့ပြသတယ်အဲ့တော့ပြီးတော့နောက်တစ်ခုကအမှတ်တီးတာမျိုးကိုက audio မှာဟုတ်ပါတယ်အခုပုံမှာလည်းပဲတော့အစိုးရတိုင်းမှာမြေကြီးတောင်းနေတာလေအဲ့အဲ့ဒါအကိုတို့လာတော့ဖြစ်နေပြီလားအကိုတို့လာတော့ဟိုဘက်အီဆန်စိတ်မှာဖြစ်နေပြီကိုတို့ state ဘက်ကိုတော့တိတ်မရောက်သေးဘူးဒါပေမဲ့အခုနောက်ပိုင်းတော့ကိုတို့ဘက်ကိုနည်းနည်းကူးလာတယ်ပြောတယ်အကိုတို့မြို့နယ်တော့ဝေးပါတယ်အခုထိတော့အတန်မကြရသေးဘူးအဲ့ဒါကြတော့ကိုတို့ဟိုဖြစ်လေဖြစ်တာရှိတာကိုလည်းဟိုမှာသူတို့ဟိုအကိုအဲ့လိုတစ်ခါမှမဖြစ်ဘူးကိုနေခဲ့တဲ့အချိန်တွေမှာလေသူတို့ပြောတာတော့တမိုင်းမှာတော့ဒါဒီလောက်ကြီးကျယ်တဲ့ဥစ္စာဒီတစ်ခါထိတ်ဆုံးမယ်လို့ပြောတာပဲအဲ့ဒီပုံမှာလည်းဒါသူ့ရေကိုစတောင်းလာရေးကုလားဆိုပြီးဟောဒါတော့ဟိုပေါ်တော့တတ်တော်ရီလည်းအများကြီးသေးတယ်လေအကောင်ကြီးလည်းအများကြီးသေးတော့ကြတော့ဒါကဟိုအကိုတော့စိတ်မကောင်းပါဘူးဘယ်နေရာမှာပဲဖြစ်ဖြစ်သိရမလားဘယ်နိုင်ငံဘယ်လူမျိုးဘယ်နေရာဒေသမှာပဲဖြစ်ဖြစ်ဒီလိုတေချေပြက်စီးရဲဆိုတော့မကောင်းဘူးလေဆိုတော့ပတ်ဝန်းကျင်လည်းအများကြီးထိခိုက်တယ်ရာသီဥတုတွေရောဆိုတော့ဟိုစိတ်မကောင်းဘူး